Hello အားလုံးပဲမင်္ဂလာပါရှင်ဖြိုးရဲ့ဘုတ်ကလပ်ကနေပြီးတော့မှအားလုံးကိုကြိုဆိုပါရစေ။အဲ့တော့ဒီနေ့ညမှာတော့ဖြိုးက Man Search for Meaning ဆိုတဲ့စာအုပ်ပေါင်းပေါ့နော်10တန်းကျော်ရောင်းရတဲ့အရန်ကောင်းတဲ့တော့ကဘာကျော်စာအုပ်ထဲကဖြိုးအကြိုက်ဆုံးတဲ့ဖြိုးဘွားကိုပေါ့နော်အများကြီးပဲပြောင်းလဲပေးခဲ့တဲ့စာအုပ်တအုပ်ကိုဒီနေ့ဘုတ်ကလပ်မှာဖြိုးကနေပြီးတော့မှမျှဝေမှာဖြစ်ပါတယ်။စာရေးဆရာအကြောင်းလေးကိုနည်းနည်းလေးပြောချင်ပါတယ်။စာရေးဆရာကတော့ Australia Psychiatrist ဆိုတဲ့စိတ်ပညာရှင်မှာ Victor Frankl ဆိုတဲ့စိတ်ဆရာဝင်ကဒီစာအုပ်ကိုရေးသားထားတာဖြစ်ပါတယ်။ကျွန်တော်တို့ Psychology မှာဆိုလဲဒီစာအုပ်ကအရင်နာမည်ကြီးတဲ့စာအုပ်တုပ်ဖြစ်ခဲ့တယ်ပေါ့နော်။ဘာကြောင့်လဲဆိုတော့သူတီထွင်ခဲ့တဲ့ Logo Therapy ဆိုပြီးတော့မှလည်းကုသရဲ့နေရာမှာအများကြီးပဲအထောက်အကူပြုခဲ့တယ်။ပြီးရင်ဒီစာရေးဆရာကဒီစာအုပ်ကိုဘယ်ကနေပြီးတော့ရေးခဲ့လဲဆိုတော့တမိုင်းမှာပေါ့နော်အရန်ကိုအကြီးတန်ရုပ်ဆိုးခဲ့တဲ့အဖြစ်အပျက်တစ်ခုကနေပြီးတော့မှဒီစာရေးဆရာဒီစာအုပ်ကိုရေးသားခဲ့တာဖြစ်ပါတယ်။အဲ့တော့အားလုံးပဲဟစ်တလာဆိုတဲ့ပုဂ္ဂိုလ်ပေါ့နော်တမိုင်းမှာကြားဘူးမှာပါ။ဟစ်တလာကနေပြီးတော့မှဂျူးလူမျိုးတွေကိုမျိုးတုံးအောင်လို့တက်ဖြတ်မယ်ဆိုပြီးတော့မှနော်သူကစီမံကိန်းဆွဲတဲ့အချိန်မှာအခုကျွန်တော်တို့အားလုံးပြောတဲ့ဟလိုကော့ဆိုရဲပေါ့နော်ဖြစ်ရကြီးတစ်ခုဖြစ်ခဲ့တယ်ဂျူးလူမျိုးပေါင်း6တန်းကိုတက်ဖို့ရှာအတွက် concentration camp ဆိုတဲ့တကယ်ရက်ဆက်တဲ့ကြမ်းကြုတ်တဲ့ထောင်တစ်ခုကိုဖန်တီးပြီးတော့မှဂျူးလူမျိုးတွေကိုတက်ဖြတ်ဖို့ရှာအတွက်ဒီ concentration camp ဆိုတဲ့နေရာပေါ့နော်ဒီနေရာကိုသူကနေပြီးတော့မှလူပေါင်းများစွာတက်တဲ့နေရာတနေရာနဲ့နာမည်ကြီးတဲ့ Auschwitz မှာဒီစာရေးဆရာကိုယ်တိုင်ကအဲ့ဒီမှာထောင်ချခဲ့တာသူပြန်ပြီး survive ဖြစ်တဲ့အချိန်မှာအဲ့ဒီထောင်ထဲမှာဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်တွေနဲ့ရရှိခဲ့တဲ့เนาะအတွေ့အကြုံတွေပေါ်မှာမူတည်ပြီးတော့မှဒီစာအုပ်ကိုရေးခဲ့တယ်။အဲ့ဒီထောင်မှာဆိုရင်အမျိုးသမီးအမျိုးသားကလေးတွေအပါအဝင်အဲ့ဒီအချိန်မှာတည်တာဆိုရင် 1.1 million people ရှိခဲ့တယ်။ Okay အဲ့တော့အဲ့ထောင်ရဲ့အခြေအနေကဘလောက်ဆိုးွားလဲဆိုတော့ကြည့်လိုက်အခုပုံထဲမှာမြင်နေရတဲ့အတိုင်းပဲဖြိုးဆိုဒီစာအုပ်ကိုဖတ်တာအမျက်ရည်တောင်ကျတယ်။ဘာကြောင့်လဲဆိုတော့ဒီ concentration camp မှာဆိုရင်လူတွေကเนาะသူတို့ဘယ်နဲ့တည်ရမလဲဆိုတာကိုလုံးဝကြောက်ကြောက်ရွံ့ရွံ့နဲ့ထိုင်ဆောင်နေကြတဲ့အတိုင်းပဲပြီးရင်အဲ့ဒီမတက်ဘူးဆိုရင်အဲ့လူတွေကိုအစာရေစာတေချာကျွေးမွေးထားတာမရှိဘဲနဲ့သူတို့ကိုအလုတ်ချမ်းတွေခိုင်းနေဂျာမနီဆိုတာအရင်အေးပါတယ်ဆိုတော့တော့နိုင်ငံမှာတောင်မှဝစ်စရာအဝတ်စားမပေးဘူးပြီးရင်သူတို့ဖက်နဲ့လဲကောင်းကောင်းမရှိဘူးအဲ့တော့သူတို့ကအေးဒံကိုခံရတယ်တစ်ချိန်တည်းမှာပဲသူတို့ကျွေးရဟာဆိုရင်စွတ်ပြုတ်လေးနဲ့နော်ဒီအရင်နဲ့ပတ်မုတ်တောင်မှာသူတို့ပတ်မုတ်လေးတစ်ဖက်ပဲကျွေးတာပေါ့နော်ဒါကြောင့်မလို့လူတွေအကုန်လုံးကအခုမြင်နေရတဲ့ဓပုံလိုမျိုးပဲအရန်ကိုအစာရေစာငတ်မှုပြီးတော့မှပိန်လီးပြီးတော့ဒီမှာအကုန်လုံးကအယိုးပေါ့အရေးတင်နေတာပေါ့နော်ဒါက concentration camp မှာအကျဉ်းတောင်မှာနေတဲ့လူကြီးတွေဒါကလေးလေးမဟုတ်ဘူးနော်လူကြီးတွေပါပြီးရင်ဒီမှာဆိုရင်အကုန်လုံးကအယိုးပေါ့အရေးတင်နေတာပေါ့နော်အစာရေးဆရာခုလိုမျိုးဒီ concentration camp မှာဂျူးလူမျိုးဖြစ်တဲ့အတွက်ဒီထဲမှာသူကထောင်ချခဲ့တယ်အဲ့တော့သူနဲ့တူတူနော်တခြားသူတွေထောင်ထဲမှာဘလိုမျိုးရုန်းကန်လဲတချို့ထောင်သားတွေကသူတို့အဲ့ဒီမှာမနေနိုင်တော့လို့ကိုကိုကိုစူဆိုက်တက်သေးသွားတဲ့သူတွေရှိတယ်လွတ်မြောက်လာတဲ့သူတွေနဲ့ဘလိုမျိုးစိတ်နဲ့သဘောထားတွေကွာလဲပြီးရင်အဲ့လွတ်မြောက်လာတဲ့သူချင်းတူတူတချို့လူကကြတော့ထောင်ပြင်ဘက်ရောက်တော့လဲဘဝကြီးကပို့ပြီးတော့ဆိုးသွားတဲ့သူနဲ့စာရေးဆရာလိုမျိုးဘဝကြီးကပို့ကောင်းအောင်လို့ကိုဘဝကိုပြန်လဲတိဆောက်တဲ့သူတွေနဲ့ဘလိုကွာလဲဆိုတဲ့နော်ဘဝအသေးပေတွေကိုဘလို့ရှာဖွေကြလဲဆိုတာကိုမျှဝေမဲ့စာအုပ်တုပ်ဖြစ်ပါတယ်ဒီစာအုပ်ရဲ့အဓိက main idea တစ်ခုကိုစပြီးပြောချင်ပါတယ် stages of being in the prison ပေါ့နော်ဒီထောင်ထဲမှာဝင်လာတဲ့သူတွေမှာအဲ့ဒီ stage တွေပေါ့နော်1 2 3ဆိုပြီးတော့ရှိပါတယ်တဲ့ဒီစာရေးဆရာကသူကပြောထားတာပေါ့နော်နံပါတ်1နံပါတ်1ကထောင်ထဲကိုရေးရောက်ချင်းကာလအတွင်းမှာဆိုရင်လူတွေအကုန်လုံးက shock ဖြစ်သွားတာပြီးရင်ဒုတိယတစ်ဆင့်ကဘာလဲဆိုတော့အဲ့ဒီထောင်မှာနေပါများပြီးတော့မှအကုန်လုံး used to ဖြစ်သွားတယ်ဒီလောက်အေးစိတ်နေတဲ့เนาะချမ်းလေရာတီဥဒုမှာအဝတ်စားလုံးလုံးလောက်မရှိဘဲနဲ့ဖက်နဲ့လုံးလုံးလောက်မရှိဘဲနဲ့အစားတောက်ကလည်းဘယ်တော့မဆိုရင်ပြေဝအောင်မစားရဘဲနဲ့ဖျက်တမ်းရတာဟာ used to ဖြစ်သွားတဲ့အချိန်ကျတော့သူတို့ကဒုတိယ stage အနေနဲ့ဘာဖြစ်သွားလဲဆိုတော့ apathy ဆိုတဲ့ indifferent ဘာမှမခံစားရတော့ဘူးเนาะပျော်ရယ်လည်းမရှိဘူးစိတ်ချမ်းသာရယ်လို့လည်းမရှိဘူးဘာလို့မှမခံစားတော့ပြီးရင်ဘာမှလည်းစိတ်မဝင်စားတော့ဘူးပေါ့နော်နောက်ဆုံး stage ကကြဘာဖြစ်လဲဆိုတော့ဒီထောင်သားတွေကเนาะသူတို့နောက်ဆုံးမှာပေါ့နော်ထောင်ကနေလွတ်သွားတဲ့အချိန်ကျတော့ဘာဖြစ်လဲဆိုတော့ depersonalization ဆိုတဲ့ပြဿနာဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့အရန်ဆိုးတဲ့ကာလတစ်ခုကိုကြာရှည်ဖျက်ဆီးပြီးတော့မှအပြင်မှာန
เนาะลูอเมียสุณีถ่ายในปုံซันโหยောက်ตัวได้เฉยมาตูรู้ก็มะณีแต่ตอไอ้ดอดีเพอร์ซันไลเซชั่นสอบาแล้วสอไซโคโลจิคัลเอราตะคู่เวบาผิดตาแล้วสอตูรู้อ่ะตูรู้กูตูรู้มะคันซ้าနိုင်เนาะตูรู้เอขนาโกแล้วตูรู้มะคันซ้ามีอยู่ตูรู้สိတ်โกแล้วตูรู้น้ําไม่เลยတော့อูปอเนาะไอ้ดอดีเพอร์ซันไลเซชั่นสอเรไซโคโลจิคัลทรามาริผิดเตไอ้ดอนอกแท้เมนไอเดียตะคู่อ่ะจะบาแล้วสอโลโกเทอราปีสอเรอะยาเลบาโลโกเทอราปีสอรากะซายเสียเยปอเนาะยันนามเอจี้เดเทอราปีตะคู่บาสိတ်โยคะดิစိတ်မချမ်းမမှုတွေကိုကုစားတဲ့ therapy တခုပေါ့နော်အဲ့တော့ logo therapy ဆိုတာကအဓိကကဒီ patient တွေကိုဘဝအတိတ်ပဲကိုနီး၃မျိုးနဲ့ပြန်လဲရှာဖွေရရှိအောင်ကုညီတာပါသူကလူတယောက်ရဲ့ဘဝအတိတ်ပဲကိုရှာဖွေတဲ့အခါမှာနံပါတ်၁ကအလောက်ကနေပြီးတော့မှဘဝအတိတ်ပဲကိုရှာဖွေတယ်နံပါတ်၂ကကိုယ့်ရဲ့ဘဝအတွေ့အကြုံတွေနော်ကိုချစ်တဲ့သူတွေကိုတငယ်ချင်းတွေ experience တွေအတွေ့အကြုံကနေပြီးတော့မှဘဝအတိတ်ပဲရှာတယ်နောက်ဆုံးကကြတော့နော်ကိုယ့်ရဲ့ attitude မမှန်ကန်ကန်ဖြစ်တဲ့စိတ်နေသဘောထားကနေပြီးတော့မှဘဝရဲ့အတိတ်ပဲကိုရှာဖွေပါတယ်ဒါကတော့ idea ဒုတိယ main idea ဖြစ်တဲ့ logo therapy ဆိုတာကဒီ trigger လေးလိုမျိုးပဲလူတယောက်ဘဝမှာပို့ပြီးတော့မှအသေးပဲပြည့်နေစွာနေထိုင်နိုင်ဖို့အတွက်ဒီ trigger 3ခုပေါ့နော်ဒီအပိုင်း3ပိုင်းလိုအပ်ပါတယ်အခုဒီစာအုပ်ရဲ့အဓိက main idea ဖြစ်တဲ့ဘဝကိုအသေးပဲရှိစွာဖြတ်သန်းနိုင်နေဆိုရင်ဘဝမှာကြုံတွေ့နေရသမျှအခက်ခဲတိုင်းကိုဘယ်လိုမျိုးရင်ဆိုင်ဖြေရှင်းမလဲဆိုတာကိုကျုံရည်ကကိုယ့်ဘာကိုယ်ကိုအဖြေရှာတတ်မှာဖြစ်ပါတယ်ဒီစာအုပ်တော်အလုံးရဲ့ main idea ဖြစ်တဲ့ man's mini making machine လူဆိုတာကအတိတ်ပဲကိုအမြဲတမ်းလိုက်ရှာနေတဲ့မရှင်းနေပေါ့နော်ကျွန်တော်ကအတိတ်ပဲမရှိဘူးလို့တတ်မှတ်လိုက်ပြီးဆိုရင်ဘာမှမလုပ်ချင်တော့ရှိတယ်ဆိုရင်ကျွန်တော်ကဘယ်လိုလုပ်ရမလဲဆိုတာကအလိုလိုရင်းနဲ့လူရဲ့အုံနောက်ကအဖြေကိုရှာတယ်ပြီးရင်လည်းခံနိုင်တယ်ဘလောက်ပဲခဲရင်ပါစေကျွန်တော်ကအဲ့ဒီအခက်ခဲကိုခံနိုင်ရအားရှိတယ်ဒါကြောင့်မလို့နာမည်ကျော်ကဘာကျော်တဲ့နော် philosopher ဖြစ်တဲ့ Nietzsche ပေါ့နော် Nietzsche ကဘာပြောလဲဆိုတော့ he who has a strong enough why can build almost anyhow ဘာလို့ပြောချင်တာလဲဆိုတော့နော်ကျွန်တော်ဘာကြောင့်ငါဘာကြောင့်မလို့ဒီကိစ္စကိုလှုပ်ချင်တာလဲဆိုတဲ့เนาะဘာကြောင့်ဆိုတဲ့အဓိပ္ပာယ်ကိုယ်မှာရှိတယ်ဆိုရင်ဘယ်လိုမျိုးအခက်ခဲပဲဖြစ်ဖြစ်ခံနိုင်ရအားရှိတယ်ဆိုတာကိုသူကပြောထားတာပါဒီစာအုပ်ကိုဖြုတ်နေတူတူဖတ်နေတဲ့သူတွေအားလုံးကိုရားစေချင်တဲ့ main idea ကကျွန်တော်တို့ဘဝမှာလုံးတမျှအရာတိုင်းကိုအဓိပ္ပာယ်အပြည့်အဝခေါင်းစဉ်တိကျတက်တက်မယ်ဆိုရင်ဘလောက်ပဲခက်ခဲတဲ့အရာပဲဖြစ်ဖြစ်ကျွန်တော်တို့ကကြော်လွားနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ဥပမာဖြိုးဆိုရင်เนาะဖြိုးinfluencer လုတ်တယ်ဖြိုးမျှဝေတယ်အဲ့လိုမျိုးမျှဝေတဲ့အချိန်မှာဆိုရင်ဖြိုးကိုလူတွေကထိုးကြတယ်လူတွေကဖြိုးကိုကဲ့ရီတယ်ဒါပေမဲ့အဲ့လိုမျိုးကဲ့ရီတဲ့အချိန်ကျတော့ဖြိုးစိတ်ကဟာငါလုံးဝမလုတ်တော့ဘူးဆိုပြီးတော့မှဖြစ်လာမလို့ဘဲနဲ့အများကြီးတိုက်ခိုက်နေတာဖြိုးရဲ့တငယ်ချင်းဆိုပြောရင်နင်းလိုမျိုးငါသာတိုက်ခိုက်ခံရတယ်ဆိုရင်ငါငါရဲ့ page ကိုဖျက်ပလိုက်ပြီပေါ့နော်ပြီးရင်လေစိတ်မစင်းရဲဘူးလားအလောက်ကြီးထိပုံကြီးရနေပေါ့နော်နင်းရဲ့စာအုပ်တွေနဲ့ဟာတိုက်လုံနေကြတာစိတ်မညစ်ဘူးလားလို့တို့ကမေးတယ်ဖြိုးပြန်အဲ့ဒါကိုပြန်တွေးကြည့်တဲ့အချိန်ကျတော့ဟာငါစိတ်ညစ်သလားနည်းနည်းပပတော့စိတ်ညစ်တာပေါ့နော်လူတပါဝပဲတစ်ခါလေကြာရင်ဖြိုးကုတ်ကိုယုံကြည်မှုယော့သွားတဲ့အခါလည်းရှိတယ်ဒါပေမဲ့တစ်ခါမှငါမလုပ်တော့ဘူးဒီကိစ္စကိုနော်ဒီဗီဒီယိုတွေဒီညဝေတာတွေပြီးရင်အခုဖြိုးရဲ့စာအုပ်တွေမဖန်တီးတော့ဘူးဆိုပြီးတော့ဘယ်တော့မှမရှိဘူးဘာကြောင့်လဲအခုပြောနေတဲ့ idea လိုမျိုးပဲပေါ့နော်လူကကိုဘာကြောင့်မလို့ဒီကိစ္စကိုလုပ်လေဖြိုးရဲ့အဓိပ္ပာယ်เนาะဘာကြောင့်လဲဆိုတဲ့ဟာကအရန်ကို strong ဖြစ်တယ်ဘာကြောင့်မြောက်ဝေရလဲဖြိုးရဲ့အသွေးသားတွေကကိုကမြန်မာတနိုင်ငံလုံးနားမထောင်လဲဖြိုးပေးမှရှိတဲ့သူကိုဖြိုးကမြောက်ဝေနေမှာပဲเนาะပြီးရင်ဒီစာအုပ်ဆိုရင်လည်းဘယ်သူမှဝဲမတုံးလဲဖြိုးအတွက်ဖြိုးเนาะတေချာဒီဇိုင်းလုပ်ပြီးတော့မှဖြိုးက print ထုတ်ပြီးတုံးနေမှာပဲဘာကြောင့်လဲဆိုတော့ကိုကိုတိုင်ကကိုလုတ်တဲ့အလုပ်တွေအတွက်အဓိပ္ပာယ်ကိုစီမှာရှိပြီးသားဒါကြောင့်ဘလောက်ပဲခဲရင်မှစီဖြတ်တန်းမှုရှာအတွက်နီးလန်းရှိတယ်ပြီးရင်ဖြတ်တန်းနိုင်တဲ့စွမ်းအားရှိတယ်အဲ့တော့တူတူပဲကျွန်တော်အားလုံးကကိုပွားမှာပေါ့နော်တုံတွင်းနေရတဲ့အရာတွေကိုငါဘာကြောင့်လုတ်လဲအဓိပ္ပာယ်ကိုမှရှိမယ်ဆိုရင်အကုန်လုံးဖြတ်တန်းနိုင်တယ်ဥပမာဖြိုးဖေအမေအတွက်ဆိုရင်ဖြိုးတို့နိုင်ငံသားကိုကြောင်းထားဖို့ဆိုတာကလုံးဝဖြစ်နိုင်ခြင်းမရှိတဲ့အရာတွေကတခုဘာကြောင့်မလို့သူတို့သားသမီးကိုကြောင်းထားချင်တာလဲဆိုတော့သူတို့ရဲ့အဓိပ္ပာယ်ဘာကြောင့်ထားချင်တာလဲသူတို့ငယ်တော့ကြောင်းမတက်ခဲ့အောင်ပြီးရင်ပညာရေးကအရေးကြီးရယ်ဆိုတော့သူတို့နားလဲတစ်ချိန်တည်းမှာပဲဖြိုးကိုကြောင်းထားတယ်ဆိုရင်ဖြိုးကနေပြီးတော့မှတခြားသူကိုပြန်လဲမျှဝေတင်ကြားပေးနိုင်တယ်ဆိုတော့သူတို့သိတာဖြစ်တဲ့အတွက်သူတို့မှတကယ်ပြင်းထန်တဲ့ဘာကြောင့်ဆိုတဲ့အဓိပ္ပာယ်ရှိတာဖြစ်တဲ့အတွက်အခက်ခဲတဲ့အကုန်လုံးကိုကြော်လွားပြီးတော့မှပတ်စံတေချာစုပြီးအလုပ်ထဲမှာပတ်စံလိုတယ်ဒါပေမဲ့မတုံးမဲနဲ့ဖြိုးတို့ကိုကြောင်းထားတယ်အတူတူပဲတခြားမိပါတယ်ဆိုလဲတူတူ
ူပဲပေါ့နော်အဲ့တော့ဒီမှာ main idea ကလူဆိုတာကအတိတ်ပဲရှိတယ်လို့ခံစားလိုက်တယ်ဆိုရင်ဘယ်အရာမဆိုရင်ကြော်လွားဖို့အလိုလိုရင်းနဲ့မှနော် energy ရှိလာတယ်အလိုလိုရင်းနဲ့မှလူကပို့ပြီးတော့မှခံနိုင်အားရှိလာတယ်ဆိုတာကိုပြောချင်တာပါဒါကြောင့်မို့လို့ကိုလှုပ်တဲ့အလုပ်တွေကိုကိုကအတိတ်ပဲကောင်းကောင်းတက်တက်ရမယ်ဖြိုးတက်ကတူမှာပေါ့နော်နိုင်ငံခြားမှာကြောင်းတက်တော့ဆိုအဖြိုးအတွက်အရန်ခက်တယ်အရန်ခက်တယ်ဒါပေမဲ့give a low ချင်စိတ်ဘယ်တော့မှမရှိဘူး။ဘာကြောင့်လဲဆိုတော့ဟာငါဒီပညာရဲ့တူဒီ psychology ဒီ business တွေကိုငါလေ့လာမယ်။ဘာကြောင့်လဲဆိုတော့မြန်မာပြည်ပြောင်းတဲ့ချိန်တိုင်းကအားလုံးကိုပြန်ပြီးတော့မှမျှဝေနိုင်မယ်ဆိုတော့အရန် strong enough why ရှိတာဖြစ်တဲ့အတွက် I can overcome so many difficult situation เนาะဖြိုးចောင်းတက်တုံးကဆိုရင်ဖြိုးကအင်္ဂလိပ်စကားမကောင်းဘူးစိတ်တိမ်ငယ်တဲ့စိတ်တွေအရန်များတယ်เนาะပြီးရင်ကိုဘယ်တော့မှသူတို့နဲ့ဒန်းတူကိုစာလုံးနိုင်မှာမဟုတ်ပါဘူးဆိုပြီးတော့မှပေါ့နော်စိတ်ညစ်တဲ့အခါတွေအများကြီးရှိရပေါ့နော်အဲ့ကာလတွေမှာဆိုရင်အဲ့ဒီ strong enough wine ကအများကြီးကိုယ်ကိုကူညီခဲ့တယ်အဲ့တော့ဒါ main idea 3ခုပါ okay အဲ့တော့နောက်ထပ် main idea 4ခုမြောက်ကိုပြောချင်တာကတော့ဘာလဲဆိုတော့ each person have different way of finding meaning in different stage of life လူတစ်ယောက်ချင်းစီမှာနော်ဘဝအတိတ်ပဲရှင်ရတဲ့အချိန်မှာသူရောက်နေတဲ့ဘဝအခြေအနေပေါ်မှာမူတည်ပြီးတော့ပြောင်းလဲနိုင်ပါတယ်အဲ့တော့အခုအချိန်ဒီမှာဆိုရင်ဖြိုးတို့အားလုံးကဘဝအတိတ်ပဲကအောင်မြင်မှုကနေမလာနိုင်ဖြူတို့အားလုံးအခုလက်ရှိအခြေအနေမှာဆိုဘဝအတိတ်ပဲကဘာလဲဆိုရှင်တန်မှုကနေလာတယ်ကိုရောက်ရှိနေတဲ့နေရာမှာမူတည်ပြီးတော့မှဘဝအတိတ်ပဲကိုရှာဖွေတာကတယောက်နဲ့တယောက်မတူအမေတယောက်ကသူရဲ့ဘဝအတိတ်ပဲကကိုကလေးကလိမ္မာရေးစားရှိတဲ့သူတယောက်ဖြစ်အောင်လို့ကြိုးစားတာကသူ့ဘဝရဲ့အတိတ်ပဲဥပမာဖြိုးရဲ့ရောင်မလိုမျိုးเนาะပြီးရင်ဖြိုးအမေဆိုရင်လည်းသူ့ဘဝအတိတ်ပဲကဘာလဲဆိုတော့သူကျမ်းမကြီးကောင်းပြီးတော့မှเนาะသူရဲ့တာသမီတွေနဲ့ကောင်းမွန်တဲ့အဲ relationship တကူတည်ဆောက်နိုင်မယ်ပြီးရင်သူ့ရဲ့စီးပွားရေးကိုလည်းအရန်ကြီးမချဲ့ဘဲနဲ့အခုလက်ရှိကိုပဲထိန်းထားနိုင်ဖို့ကသူ့ဘဝအတိတ်ပဲဖြစ်နိုင်မယ်ကို့ဘဝမှာတောင်မှလွန်ခဲ့တဲ့6လနဲ့အခုနဲ့ကမတူဘူးเนาะသူများနဲ့ဆိုရင်ပိုးတော့မတူဘူးเนาะဒါလေးကိုပြောချင်တာဖြစ်ပါတယ်။ idea နံပါတ်5ကတော့ကျွန်တော်တို့အားလုံးပဲ detail ပို့ပြီးတော့မှအတိတ်ပဲပြည့်နေပြီးတော့မှเนาะဘဝမှာဖြစ်ပျက်နေတဲ့ပြဿနာတွေကိုအကောင်ဆုံးကျော်လွှားနိုင်ဖို့အတွက်ဒီတဲ့ပို့ပြီးတော့เนาะအတိတ်ပဲရှိတဲ့ဘဝတစ်ခုကိုဖန်တီးဖို့ဆိုရင်နီလန်3ခုရှိပါတယ်တဲ့အဲ့တော့အဲ့နီလန်3ခုမှာဆိုရင်ခဏကပြောတဲ့ triangle လိုမျိုးပဲပေါ့เนาะဒီ logo therapy က triangle 3ခုရဲ့တံတောင်ချင်းစီရလိုမျိုးပဲနီလန်3ခုရှိတယ်အဲ့တော့ကျွန်တော်အားလုံးပဲဒီတဲ့ပို့ပြီးကိုယ့်ဘဝကိုအတိတ်ပဲပြည့်နေစွာဖက်တန်းကျင်တဲ့သူတွေပါလာเนาะဖြိုးကတော့ meaning of life ကဘလောက်အရေးကြီးလဲဆိုတာဖြိုးသိတာဖြစ်တဲ့အတွက်ဖြိုးကဒီတဲ့ပို့ပြီးအတိတ်ပဲရှိစွာဖက်တန်းကျင်တယ်အဲ့တော့အဲ့လိုမျိုးဖက်တန်းဖို့ဆိုရင်ဒီ idea 3ခုနဲ့ဖန်တီးလို့ရတယ်ပေါ့โอเคကိုဘောကအတွက်ဒီတဲ့ပို့ပြီးတော့မှ meaningful ဖြစ်အောင်လို့ဆိုရင်ကျွန်တော်တွေက taking action ဆိုတဲ့အရာလေးပါ taking action ဆိုတာကဒီမှာဆိုရင် pursuing a life task ဘောကအတွက်ကိုဘောကအတွက်အရေးကြီးတယ်ဆိုတဲ့အရာတွေကိုလောက်တာပေါ့เนาะပြောချင်တာကတော့ number 1က career ကိုယ့်ရဲ့အလုံးနဲ့ပတ်သက်တဲ့ဥစ္စာကနေပြီးတော့မှဘောကအတိတ်ပဲကိုရှာဖွေတာလို့ပြောချင်တာပါเนาะကျွန်တော်တွေကเนาะ number 1ဒီမှာ work and hobby ဆိုတဲ့အရာပါဘလိုမျိုးလူတွေကဘောကမှာအတိတ်ပဲပို့ရှိတယ်လို့ခံစားရလဲဆိုတော့အလုံးမှာ fulfilling ဖြစ်တဲ့သူတွေကဘဝအတိတ်ပဲပိုရှိရလို့ခံစားရတယ်။ဥမာဖြိုးဆိုရင်ဘလောက်ပဲအပြင်မှာဒုက္ခတွေရောက်ရောက်ဖြိုးရဲ့အလုတ်ကဖြိုးကိုပျော်ရွှင်စရာဖြစ်တဲ့အတွက်ပြီးရင်ဖြိုးတကယ်ကြိုက်နေတတ်တဲ့เนาะ passionate ဖြစ်တဲ့ကိုဝါသနာပါတဲ့အလုတ်ကိုကိုကလုံနေရတာဖြစ်တဲ့အတွက်အလိုလိုရင်းနဲ့မှ meaningful ဖြစ်တယ်လို့ခံစားရတယ်။အဲ့တော့ဒီမှာဆိုရင်အဲ့ဒါ creativity ဆိုရဲ down လေးရပါ creativity ဆိုတာဘာလဲဆိုတော့ career ဆိုတာအလုတ်ဆိုတာကကိုဖန်တီးတဲ့အရာပဲเนาะကိုဖန်တီးနိုင်လေလေပြီးရင်ကိုကြိုက်တဲ့အရာတွေကိုကိုကဖန်တီးရလေလေကိုဘဝမှာပို့ပြီးတော့ meaningful ဖြစ်လာလေလေပဲတချို့လူတွေကသူတို့တွေကဒီဘဝရဲ့ meaning ကိုပေါ့နော်သူတို့မှာပျောက်ဆုံးနေတယ်ဘာကြောင့်လဲဆိုတော့သူတို့က they are not pursuing a career that they love သူတို့ကြိုက်နေတဲ့အလုပ်တစ်ခုကိုသူတို့လုပ်နေတာမဟုတ်ဘူးဖြစ်တဲ့အတွက်သူတို့မှာဘဝအတိတ်ပဲလို့ပြောလိုက်ပြီး meaning လို့ပြောလိုက်ပြီးဆိုရင်ဒီတစ်ခုอ่ะပေါ့เนาะပြောမယ်ဆိုနီလန်3မျိုးရှိတာမှာသူတို့တမျိုးကနေပြီးတော့လုပ်မနေဘူး meaning of life ကိုကိုကပို့ပြီးတော့မှဖန်တီးခြင်းနေဆိုရင်အလုပ်ကအရေးကြီးပါတယ်เนาะအလုပ်ကတာမန်လို့အလုပ်မဟုတ်ဘူးကို့အတွက်တကယ်အနစ်သာရရှိတဲ့အလုပ်တစ်ခုကိုလှုပ်ချင်တဲ့အလုပ်ကို့အတွက် meaningful ဖြစ်တယ်ဆိုရဲခံစားရတဲ့အလုပ်เนาะဥပမာအကယ်၍သာဖြိုးကဒီအချိန်မှာနှက်ခမ်းနေရောင်းနေတယ်ပြီးရင် hamper 8တွေရောင်းနေဆိုရင်ဖြိုးဘယ်တော့မှ meaningful ဖြစ်တယ်လို့ခံစားမှာမဟုတ်ဘူးဒါပေမဲ့ဖြိုးကအခုဖြိုးကြိုက်တဲ့စားအုပ်တွေကိုဖက်ရတယ်ပြီးရင်အားလုံးကိုဖြိုးကကုမ္ပဏီမှာဆိုရင်လည်းပေါ့เนาะတကယ်ထူးချွန်တဲ့လူငယ်တွေကိုဖြိုးက leading လုပ်နေရဖြစ်တဲ့အတွက်ဖြိုးအတွက်ကအလုပ်ကနေပြီးတော့ fulfilling ရန်ဖြစ်တယ် okay အဲ့တော့ဒါကနံပါတ်1နီလန်မှာနံပါတ်2နီလန်ကကြတော့ loving selflessly တဲ့เนาะချစ်ချင်းမေတ္တာကနေပြီးတော့မှ
ဘဝရဲ့ meaning တွေကိုရှာဖွေလို့ရပါတယ်ချစ်ချစ်မြတ်တာကနေပြီးတော့မှရှာဖွေလို့ရတယ်ဆိုတာကဘာလဲဆို experience ကိုပြောတာပါ experience က experience lies and people you love အချစ်ကနေပြီးတော့မှ meaning တွေကိုရှာဖွေလို့ရပေါ့နော်အဲ့တော့ဒီနေရာမှာဒုတိယနီလန်းကအချစ်လို့ပြောလိုက်တဲ့အချိန်မှာကိုယ့်ရဲ့ချစ်သူရင်းစားအိမ်အောင်ဘက်တယောက်တည်းကိုပြောတာမဟုတ်ကိုယ့်တငယ်ချင်းကနေပြီးတော့လေဘဝအထိပ္ပယ်ကိုကိုကရှာဖွေရရှိနိုင်တယ်ပြီးရင်တဘာဝဘာပဝင်းကျင်เนาะကြောင်လေးတွေခွေးလေးတွေအဲ့လိုမျိုးနေရာတွေကနေလဲကျွန်တော်တို့တွေကဘဝအထိပ္ပယ်ကိုရှာဖွေနိုင်တယ်ပေါ့နော်ပို့ပြီးတော့ရရှိနိုင်တယ်ပြောချင်တာက connection ဖြစ်စေတဲ့အရာတွေများများရှိလေလေကျွန်တော်တို့တွေက meaningful ဖြစ်တဲ့ဘဝကိုဖန်တီးနိုင်လေလေပါပဲအဲ့တော့ဒီမှာဆိုရင်တချို့လူတွေကကြာတော့เนาะအခုဖြိုးပြောတဲ့နိုင်ငံခြားမှာဆိုဖြစ်တဲ့ပြဿနာပါလဲဆိုတော့လူတွေက career အရန်အောင်မြင်တယ်ဒါပေမဲ့ experience မှာအချစ်မြတ်တာမရှိဘူးဘာလို့လဲဆိုတော့တစ်ချိန်လုံးအလုံးလုံးနေရလို့အိမ်ကမိသားစုနဲ့အစမပြေဘူးဘာလို့လဲဆိုမိသားစုကိုအချိန်မပေးလို့ပြီးရင်တဘာဝပတ်ဝန်းကျင်ဘေးပတ်ဝန်းကျင်မှာလည်းမနေရဘူးမြို့ထဲမှာပဲနေပြီးတော့မှအပြင်ကအတွေ့အကြုံပေါ့နော်တဘာဝပတ်ဝန်းကျင် hiking သွားပြီးတော့မှတဘာဝပတ်ဝန်းကျင်နဲ့ကိုယ်နဲ့တသားတည်းဖြစ်တဲ့ခံစားချက်တွေမရှိဘူးပြီးတော့တစ်ချိန်တည်းမှာပဲနော်တငယ်ချင်းမိတ်ဆွေပေါင်းသင်းနဲ့လည်းမတွေ့ပြတော့ဘာကြောင့်လဲဆိုတော့တစ်ချိန်လုံးအလုပ်ပဲလုပ်နေလို့အဲ့တော့အဲ့လိုမျိုးဒီ connection ပေါ့နော် experience တွေ connect ဖြစ်တယ်လို့မခံစားရတဲ့အရာတွေကြောင့်မလို့လူတွေကအဲဘဝရဲ့ meaning ပျောက်ဆုံးပြီးတော့မှအလုံးမှသာအောင်မြင်တာစိတ်ရောကဖြစ်နေတဲ့သူတွေအများကြီးရှိပါတယ်အဲ့တော့ဒီဆိုင်ဆရာ Victor Frankl ပြောချင်တာက meaning of life ကိုသွားတဲ့အချိန်မှာနီလန်း၃လမ်းရှိတယ်တလမ်းပဲရှိပြီးတလမ်းကလုံးဝမရှိဘူးဆိုရင်လေ၆ခန်းနေတဲ့ရေတွင်းလိုမျိုးပဲပေါ့နော်ရေတွင်း၃ခုတုံးမှာရေရှိရင်တော့ကျွန်တော်တို့ဘဝပို့ပြီးတော့မှစိတ်လန်းစုပ်ပြေးမှာပေါ့နော်လလန်းဆန်းဆန်းကန်းကောက်ပန်းဖြစ်မှာပေါ့အဲ့တော့အကယ်၍ဒုတိယရေတွင်းမှာရေမရှိဘူးဆိုရင်လေကျွန်တော်တို့ဘဝကအဆင်ပြေမှာမဟုတ်ပါဘူးပြီးရင်နောက်ဆုံးနည်းလမ်းကတော့ suffering ပါဒုက္ခကိုတတိရှိရှိရင်ဆိုင်ဖြေရှင်းရမှာဖြစ်ပါတယ်လူရဲ့တဘာဝအရာအဲ့ဒီပြဿနာတွေဆိုတာကျွန်တော်တို့အတွက်တကယ်လိုအပ်တဲ့အရာတွေပါเนาะအဲ့တော့အဓိကကအဲ့ဒီပြဿနာတွေကိုကိုကဘယ်လိုခေါင်းစဉ်တက်လဲပုံမှာမူတည်ရဒုက္ခတွေကနေပြီးတော့မှအနတ်အဓိပ္ပာယ်ကိုဖန်တီးတက်မယ်ဆိုရင်အဲ့ဒီဒုက္ခတွေကကိုဘဝကိုပို့ပြီးတော့မှအဓိပ္ပာယ်ရှိစေမှာဖြစ်ပါတယ်ဥပမာဖြိုးဆိုရင်เนาะခဏဖြိုးပြောတဲ့အဲ့ဆမ်းမယ်အရာဖြိုတက်ကတူတက်တုံးကဖြိုဒုက္ခအများကြီးကြုံတွေ့ရတယ်ဒါပေမဲ့အဲ့တုံးကအဲ့ဒီဒုက္ခကိုဟာငါအရန်ကြီးစိတ်ဆင်းရဲလိုက်တာလို့ခေါင်းစဉ်မတက်ဘူးအဲ့ဒီဒုက္ခကိုကိုကဘယ်လိုမျိုးခေါင်းစဉ်တက်လဲဆိုဟာငါတန်ငါအတွက်လိုအပ်တယ်ဒီတက်ကတူကြီးကိုပင်ပင်ပန်းပန်းနဲ့တက်ပြီးသွားပြီဆိုရင်စိုက်ကောလော်ဂျီကိုနားလဲတာဖြစ်တဲ့အတွက်လူတွေပို့ပြီးရောမှကိုကကူညီပေးနိုင်မယ်ဆိုတဲ့เนาะအဲ့ဒီဒုက္ခနေပြီးတော့ကိုကခေါင်းစဉ်တက်တတ်တာဥမာဒီ concentration camp မှာဆိုရင်အဲ့ဒီစာရေးဆရာပေါ့เนาะသူများနဲ့မတူဘဲနဲ့ဘာကြောင့်အသက်ရှင်ကြံခဲ့လဲဆိုတော့ concentration camp မှာပေါ့နော်ကြုံတွေ့ခဲ့တဲ့အရာတွေကိုသူစာအုပ်ထုတ်မယ်အဲ့ဒီဖြစ်နေတဲ့ဒုက္ခကို future မှာသူ့အတွက်လုံးစရာတစ်ခုရှိမယ်ဆိုတာကိုသူကခေါင်းစဉ်တက်ထားတာပေါ့နော်တခြားသူတွေတက်တော့ suffering ကိုပို့ပြီးတော့မှခံနိုင်ရှိတယ်အတိတ်ဘယ်ကိုခေါင်းစဉ်တေချာပေးတတ်မယ်ဆိုရင်အကောင်ဆုံးဖြတ်တန်းနိုင်ပါတယ်ကျွန်တော်တို့အားလုံးကကျွန်တော်တို့ထင်တာတက်ပို့ပြီးတော့မှstrong ဖြစ်တယ်ပို့ပြီးတော့မှခံနိုင်ရရှိရမှန်ကန်တဲ့စိတ်နေသဘောထားတွေနဲ့ကျွန်တော်တို့ခုလက်ရှိကြုံတွေ့နေရတဲ့ဘဝအခက်အခဲတွေကိုကြော်လွားဖို့ဆိုရင်ဒီ၃ခုရှိဖို့ရှာအတွက်ဖြိုးကနေပြီးတော့မှမျှဝေချင်ပါတယ်အခုဖြိုးပြောတဲ့အချက်တွေဒီဆောက်ထဲမှာပါတာဖြစ်ပြီးတော့မှဖြိုးကိုယ်တိုင် take away အနေနဲ့ဆိုရင်ခဏပြောတဲ့နီလန်း၃လမ်းသလုံးကိုဖြိုးကတေချာအသုံးချပြီးဖြိုးဘဝတည်ဆောက်မှာဖြစ်ပါတယ်ဖြိုးကသူများရဲ့လိုမျိုးပေါ့နော်အိမ်တော်ရေးတစ်ခုတည်းနဲ့ဖြတ်တန်းသွားတဲ့ဆိုတာမျိုးဘယ်တော့မှမလုပ်ပါဘူးငယ်လေးတွေကအဲ့ဒီအလုံးနဲ့ပတ်သက်လာအရန်ကိုယ် strong ဖြစ်တာဖြစ်တဲ့အတွက်အဲ့ဒီကနေပြီးတော့ဘဝတိတ်ကိုရှာတယ်ပြီးဒုတိယကတော့ဖြိုးကအခုအိမ်အောင်ပဲမရှိဘူးဆိုပေမဲ့ဖြိုးရဲ့တူလေးတူမလေးတွေဖြိုးမိသားစုတွေတငယ်ချင်းတွေပြီးရင်သဘာဝပတ်ဝန်းကျင်နဲ့ဖြိုးကချစ်နှစ်သက်တာဖြစ်တဲ့အတွက်အဲ့ဒီနီလန်းကိုလည်းဖြိုးကတုံးပြီးတော့မှရေတွေကိုတွေ့တယ်နောက်ဆုံးကတော့ခဏပြောတဲ့ suffering ပေါ့နော်ဒုက္ခတွေကြုံတွေ့တဲ့အချိန်ကျကိုယ့်ရဲ့စိတ်နေသဘောထားကိုအမှန်ကန်ဆုံးထားပြီးတော့မှအမြဲတမ်းပဲဖြတ်တန်းတယ်ပြီးရင်နောက်ဆုံး action point အနေနဲ့အားလုံးကိုပြောချင်တာကတော့always give good meaning to everything in life ကိုဘဝမှာဖြစ်ပျက်နေတဲ့အရာတွေအကုန်လုံးကိုအကောင်းဆုံးနဲ့အမှန်ကန်ဆုံးအဓိပ္ပာယ်ပေးပါနံပါတ်1ကကြတော့ဖြိုးအလုံးကိုခဏခဏပြောတယ် have a career that is fulfilling than your ego ကိုယ့်ရဲ့အတ္တထက်ပိုပြီးတော့မှအဓိပ္ပာယ်ပြည့်နေတဲ့ fulfilling ဖြစ်တဲ့ career အမြဲတမ်းရှိပါစေပတ်ဆက်မဝင်တော့မှပကြီးဆွဲတာလားပန်အိုးလေးတွေအလှဆင်တာလားကိုယ့်ရဲ့ချစ်သူရင်းစားအိမ်တော်မဲ့ကလေးတွေနဲ့မဆိုင်တဲ့အလုပ်တစ်ခုကိုအမြဲတမ်းဖန်တီးထားပါကိုဒုက္ခရောက်ရင်အဲ့ဒီအရာတွေကကိုယ့်ကိုကုညီမှာဖြစ်ပါတယ် okay အဲနောက်ဆုံးတစ်ချက်ကတော့ action point အနေနဲ့အားလုံးလုံးစေချင်တာကတော့ no find togetherness with things and people connection ဖြစ်တဲ့ခံစားချက်တွေကိုနေရာတကာမှာဖန်တီးပါ find togetherness
ကိုယ်ကိုနဲ့ဖြစ်စေတဲ့เนาะတတားတဲ့ဆိုရဲဖြစ်စေတဲ့အရာတွေလူတွေပြီးတော့ခါကျ activity တွေအတွေ့အကြုံတွေကိုဖန်တီးပါလို့ဖြိုးကဒီ action point 3ခုမြောက်အနေနဲ့ပြောချင်ပါတယ်ဖြိုးရဲ့ booklet အစီအစဉ်ကိုဒီမှာပဲဆုံးသက်ချင်ပါတယ်အလုံးမဲ့ဒီတက်ပို့ပြီးတော့မှလလန်ဆန်ဆန်ဂန်းကောပန်ဖြစ်ပါစေမျက်နှာမြင်ချစ်ခင်ပြီးအတန်ကြရင်တနာပါစေရေလိုအေးပြီးပန်းလို့မွေးပါစေလို့ဆုတောင်းပေးနေမှာ bye bye ပါရှင်